ကဲဒီနေ့ကျွန်တော်ပြပေးချင်တာကတော့ဒီapps အပေါ်ပိုင်းပေါ့နော်ဘက်ခောက်ရှိရဲ့လူတွေအတွက်ကျွန်တော်အောက်ပိုင်းအပေါ်ပိုင်းနဲ့ဘေးပိုင်းကျွန်တော်၃မျိုးပြမယ်ဒီအပေါ်ပိုင်း apps ကိုလုပ်ချင်တယ်ဆိုရင်ဒါကတော့အိမ်မှာလည်းလုပ်လို့ရတယ်ဂျင်မှာလည်းလုပ်ရတယ်နော်နောက်ပိုင်းကျွန်တော်တခြား video episode တွေမှာကျွန်တော်ပုံပြောရမှာခုဒီနေ့ကျွန်တော်ပြမှာအပေါ်ပိုင်း apps အောက်ပိုင်းနဲ့ဘေးတာနော်အပေါ်ပိုင်းကိုလုပ်မယ်ဆိုရင်ကျွန်တော်ဒီလဲလျောင်းမယ်ဒူးလို့ဒီလိုထားတက်ကြီးပေါ့နော်နောက်ပြီးတချို့ကဒီလိုအပြည့်လာစရာမလိုဘူးဒီအပေါ်သားကဒီပေါ့နော်နှစ်ကြောင်းလောက်ကိုလုပ်မယ်ဆိုရင်အတိကဒီလိုပဲအတက်ကိုရှူထုတ်မယ်နော်အတက်ရှူထုတ်မှဒီ bike ထဲကလေရဟာသွားတော့ကျွန်တော်တို့ဒီလိုပို့ပြီးခောက်လို့ရတယ်နော်လေရှူထုတ်တယ်ဒါပြောင်းပြန်နော်ဟိုဝိတ်မတွေပိုင်းနဲ့ပြောင်းပြန်1အဲ့လိုနော်2အဲ့ဒါကို10ချိန်15ချိန်ပုံမှန်တိုင်းပဲ3ချိန်ကနေ4ချိန်ကြော့ပြီး10 to 15အဲ့ဒါကို3 to 4 sets ကို9လောက်လုပ်ပြီးနော်ထုတ်မယ်နော်အဲ့ဒါမျိုးကဲနောက်တစ်မျိုးကကြတော့ကျွန်တော်တို့6တော့အပေါ်ပိုင်းကိုနားမယ်နောက်ဒီနားကတခုအရေးကြီးရတော့တချို့ကျွန်တော် trainer တွေအများကြီးမှာအမားဖြစ်တာပေါ့နော်တော်တော်ဒီလဲလျောင်းမယ်ကြောကုန်းကိုလဲခိုင်းတယ်တော်တော်ခေါင်းကိုချခိုင်းတာခေါင်းကိုချလိုက်တော့ဒီ core apps engagement ကမရှိတော့ဘူးเนาะအဲကြတော့ဒီလိုပြီး apps 6တော့မြောက်တာထက်ဒီလိုခေါင်းကိုနည်းနည်းပင့်ပြီးခေါင်းကိုပင့်လိုက်တာဒီ apps engagement ရှိသွားတယ်เนาะတချို့ကလက်ကိုပြီးမှချဒီလိုပုံမှန်6တော့ဒီလိုလုပ်ရင်လည်းအရေးကြီးရတော့တချို့ကဒီလိုလုပ်တယ်ပြန်အားနဲ့ချလိုက်တယ်အဲ့ဒါမားတယ်เนาะကျွန်တော်အခုပြောပြမှာကဒါကို6တော့ကိုဒီလိုတင်လိုက်တယ်ဖြည်းလေးပြန်ချ control ပို့ပြီး advance ဖြစ်တဲ့လူကအောက်ကိုထိစရာမလိုဘူးဒီလောက်ကနေပြန်လာပြီเนาะပုံမှန်တိုင်းပဲအတက်ကိုရှူထုတ်မယ်6တော့တင်တဲ့အခါအတက်ကိုရှူထုတ်ပေးမယ်အတူတူပဲ10ချိန်15ချိန်ကို3ချိန်4ချိန်ကြော့ပြီးเนาะခေါင်းတစ်ချက်မှတ်ထားမယ်နောက်ပြီးတော့လက်ကင်ထားမယ်တင်မယ်ဖြည်းလေးပြန်ချเนาะနောက်တစ်မျိုးကကြတော့ဒီပုံစံပဲဒီခုပုံနေတော့ဒီလိုချရယ်เนาะချပြီးဒီလိုလုပ်တယ်အဲ့ဒါလည်းအရေးကြီးပါတယ်တစ်ခုချင်းကို effective ဖြစ်အောင်ဘယ်လိုလုပ်မလဲဆိုကျွန်တော်ပြပေးမယ်ဒါလည်းအသက်ရှူထုတ်ရပါတယ်တစ်ခုချင်းပဲလုပ်ပါဒါမျိုးလုံးနေတာအကျော် short ပုံစံဖြစ်သွားမယ်တကယ်လို့ဒီ down နာကိုတေချာလေးကြစ်ချင်တယ်ဆိုရင်တေချာလေးလုပ်ပြီးတစ်ခုချင်းเนาะပြန် pause လုပ်ကြည့်လိုက်เนาะဒီ core ခေါင်းကိုမှတ်ထားမယ်ဆိုရင်ဒီ core က engage ဖြစ်နေပြီအဲ့ဒါကိုကျွန်တော်တို့ကနောက်ပိုင်းဒါရင်းနှီးတော့နည်းနည်းလုပ်ချင်တယ်ဆိုလည်းရပါတယ်ကျွန်တော်မုတ်ထုတ်ပြီးเนาะလေထုတ်ပြီးကျွန်တော်အတန်တပင်တက်ကြံအောင်လုပ်တယ်အစမခေါင်းထဲမှာဒီလေမုတ်ထုတ်ရမယ်လို့တီးအောင်လေရှိနေတိတ်မတော်ဘူးပြန်ထက်အတူတူပဲ10ချိန်15ချိန်ကို3-4ချိန်ကြော့ပြီးเนาะပုံမှန်လုပ်ပြီးတစ်ပတ်မှာကျွန်တော်ကtraining လုပ်တိုင်း exercise တစ်ခုလုပ်တိုင်းကျွန်တော်ဒီ core exercise ကိုပုံမှန်လုပ်တယ်เนาะအစားအများတဲ့လူတွေကျွန်တော်တို့အစားအရန်ကြိုက်တဲ့လူတွေဒီ core workout ကအရင်ရေးကြည့်ရနော်ဖြစ်နိုင်ရင်ပုံမှန်လုပ်ပေး4-5ချိန်အပတ်မှာပေါ့4-5ချိန်အပတ်မကြီးနည်းနည်းပါပဲလုပ်တရက်ထင်းမလုပ်နဲ့နော်တရက်ကိုနည်းနည်းလုပ်ခုနကကျွန်တော်ပြ3ချိန်လုပ်လိုက်အပေါ်ပိုင်းအောက်ပိုင်းနဲ့ဒီဘေးပိုင်းကိုလုပ်ကြည့်လိုက်နော်အဆင်ပြေသွားပြီလို့မျှော်လင့်နေတယ်ကျေးဇူးတင်ပါတယ်